မင်္ဂလာပါရှင်ဇူလိုင်လ30ရက်တနင်္ဂနွေနေ့ရက်ထူးထူးခြားခြားပြည်တွင်းသတင်းများကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်တင်ဆက်ပေးမယ့်သတင်းကြောင်းကတော့တံပြူစရဲမျိုးကြာကန်ရက်ွက်တွင်၄၂မောင်းတိုက်ခတ်မှုကြောင့်နေအမိုးလံပျက်စီးခြင်းများဖြစ်ပေါ်တဲ့သတင်းဖြစ်ပါတယ်မွန်ပြည်နယ်တံပြူစရဲမျိုးကြာကန်ရက်ွက်တွင်ဇူလိုင်လ28ရက်ညနေ4နာရီခန့်က၄၂မောင်းတိုက်ခတ်မှုကြောင့်အပင်များပြိုလဲခြင်းနဲ့နေအမိုးလံပျက်စီးခြင်းများဖြစ်ပေါ်ခဲ့တယ်လို့သိရပါတယ်၄၂မောင်းတိုက်ခတ်မှုကြောင့်ကြာကန်ရက်ွက်ရှိအခြေခံပညာအလဲတန်းကျောင်းဝယ်တွင်အမိုးသူ၁၀ချက်လွင့်ပါပျက်စီးခဲ့တဲ့အပြင်ကျောင်းရှိဘက်ဥဒတိုင်းနီးတွင်ပထောက်ပင်လဲပြိုမှုကြောင့်ကျောင်းဥဒတိုင်း29ပေခန့်မှာပျက်စီးသွားကြောင်းသိရပါသည်။ဒါအပြင်ကြာကန်ရက်ွက်ဘောလုံးကွင်းပတ်လည်ရှိကုတ်ကူပင်လေးပင်မှာလည်းလဲပြိုကြခဲ့ကြောင်းမြို့ကန်တူကပြောကြားပါသည်။မြို့ကန်တူကကြာကန်ရက်ွက်ထဲမှာလည်းနေအလုံး20လောက်အမိုးလံပျက်စီးမှုတွေ့ရှိခဲ့တယ်လို့ပြောကြားခဲ့ကြောင်းသိရပါသည်ရှင်။ဆက်လက်တင်ဆက်ပေးမှာကတော့မိုးသည်ထန်စွာရွာသွန်းမှုကြောင့်တံမြူစဲမြို့နယ်တွင်ရှိနေရာချို့တွင်လမ်းရေကျုံမှုများဖြစ်ပွားတဲ့သတင်းဖြစ်ပါတယ်။တံမြူစဲမြို့တုံကားလမ်းမိုင်းရှိမြို့တုံမြို့နယ်နှိပနော်ကျေးရွာနီးရှိထန်းတပင်နန်းတရာတွင်ကားလမ်းပေါ်ရေကျုံနေတော့လေလက်တလုံးဆိုင်ကနေရင်ငယ်များတွာလာ၍ရနေသေးကြောင်းသိရပါတယ်။တံမြူစဲမြို့တုံကားလမ်းတံမြူစဲမြို့အဝင်ဖောင်စင်ရက်ွက်တွင်လည်းကားလမ်းရေကျုံနေတဲ့အတွက်ကားကြီးများသာတွာလာ၍ရကြောင်းကိုဒေသခံများ၏ပြောကြားချက်အရသိရပါတယ်ရှင်။နောက်ဆုံးတင်ဆက်ပေးမှာကတော့စင့်ကိုင်မျိုးရှိယထာတန်လန်းဆက်ပြားများနဲ့တန်လန်းဆက်မူလီများဖြုတ်ခိုးခဲ့သူ6ဦးကိုဖမ်းမိတဲ့သတင်းဖြစ်ပါတယ်။မန္တလေးတိုင်းဒေသကြီးစင့်ကိုင်မျိုးနယ်ရှိပလိတ်ဘူတာနဲ့စင့်ကိုင်ဘူတာကြားမှယထာတန်လန်းဆက်ပြားများနဲ့တန်လန်းဆက်မူလီများအားဖြုတ်ခိုးခဲ့သူ6ဦးကိုဇူလိုင်လ25ရက်ကဖမ်းဆီးရမိခဲ့တယ်လို့သိရပါတယ်။ပလိတ်ဘူတာနဲ့စင့်ကိုင်ဘူတာကြားမိုင်းနိုင်အမှန်381မြင်းဆောင်1မှ3တွင်ယထာတန်လန်းဆက်ပြားများနဲ့တန်လန်းဆက်မူလီများဖြုတ်ခိုးခဲ့မှုကြောင့်မြင့်ငယ်မှရန်ကုန်တိုင်းရွာသားကြီးတို့ထွက်ခွာလာတဲ့အမှတ်924အစုံရထားလမ်းချုံမှုဖြစ်ပွားခဲ့ပြီးပြစ်မှုကျွလွန်သူများအားဖမ်းဆီးရမိရန်လုံခြုံရေးဖွဲ့ဝင်များကစုံစမ်းစစ်ဆေးခဲ့ကြရာမိုင်းနိုင်385မြင်းဆောင်နှစ်ဤရှိကျူကျော်တဲများတွင်ပြစ်မှုကျွလွန်သူများနေထိုင်ကြောင်းသိရှိရတဲ့အတွက်ဇူလိုင်လ25ရက်ကတွားရောက်ဖမ်းဆီးစဉ်ငင်ချန်အောင်ရန်အောင်စောထက်နှင့်နိနုဝင်းတို့ကိုမိရထားတန်လန်းမူလီနှင့်ကျိုင်းဆက်များဖြုတ်ရာတွင်အသုံးပြုတဲ့ပိုက်ကိုက်တစ်ချောင်းစိုက်ကဲနှစ်စီးတို့နဲ့အတူဖမ်းဆီးရမိခဲ့တယ်လို့သိရပါပါရှင်။